ဂျင်းနဲ့တင်ဘောသီးတွဲစားတာဟာကိုယ့်ဘိုက်ကိုဘုံခွဲလိုက်တာပဲဝမ်ဘိုက်ထဲမှာပရန်ပတာဖြစ်ပြီးအသက်ထွက်သွားမယ်မလုံနဲ့ကြောင်ချာသီးနဲ့စပားကြီးမျိုးသားစားလိုက်တာဟာအစိတ်အတောက်တွေထဲမှာအပြင်းထန်ဆုံးပဲစားမရင်အလောင်းပြင်ုံပဲရှိတော့မယ်ရှောင်ကြစမ်းရေခဲမုံစားပြီးဂျင်းတုပ်လျှောက်မစားနဲ့ဦးအေးတာနဲ့ပူတာစုံရင်နှလုံးရက်ပြီးတေသွားမယ်အသက်ရှင်ခြင်းရင်ဒါတွေတွဲမစားနဲ့တံပြာသီးနဲ့ကျွဲကောင်းသီးတွဲစားတာဟာဘိုက်ထဲမှာအစိတ်အပြင်းစားဖော်ဆက်လိုက်တာပဲဆေးရုံတောင်ရောက်မှာမဟုတ်ဘူးသူ့တန်ပဲတန်းရောက်မယ်ဖရုံသီးနဲ့ခိုသားတွဲစားရင်ခန္ဓာကိုယ်ထဲမှာပေါက်ကွဲသွားလိမ့်မယ်အသက်နဲ့မလဲနဲ့လို့ငါပြောနေတယ်နော်တေခြင်းရင်တော့စားလိုက်အောင်ချာသီးနဲ့ငါးသိတာတွဲစားလိုက်တာဟာတေမင်းစီ VIP လက်မှတ်ဖြတ်လိုက်တာပဲစားပြီးရင်ဘာမှပြင်ဆင်ခြင်းရမှာမဟုတ်ဘူးတတိထားမဟုတ်ကြောင်ချာသီးနဲ့ပဲတလက်တွဲစားရင်အသက်ရှူရက်ပြီးလူးလိမ့်တေဆုံးသွားမယ်တင်နော်အသိဉာဏ်ရှိစားကြစမ်းမဟုတ်ရင်ဘဝဆုံးသွားမယ်ဂျင်းနဲ့ခိုသားတွဲစားရင်သွေးတွေစူပွက်ပြီးရုတ်တရက်လဲကျတေဆုံးသွားမယ်အသက်ရှင်ရတာညှင်းငွေ့နေပြီလားဒါတွေတွဲမစားနဲ့ထန်းလျက်နဲ့နလင်ကျော်တွဲစားလိုက်တာဟာတေချောင်းကြံလိုက်တာပဲစားပြီးရင်ပြန်မရှင်နိုင်တော့ဘူးငတုံးရဲ့ကိုအဆုံးစီရင်ခြင်းရင်တော့စားလိုက်လေလက်ဖက်နဲ့ကျွဲကောင်းသီးတွဲစားတာဟာတေမင်းနဲ့ချိန်တွေ့လိုက်တာပဲစားပြီးရင်ပြန်နိုးလာမှာမဟုတ်ဘူးတေခြင်းစိုးနဲ့မစမ်းနဲ့